အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာတရေဇလံများစီတင်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပြီးမဲ့ပရလောကဇလံကတော့ဇာယီတို့အောင်တဝင်းရဲ့ကိုတတမကိုတက်ခါဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ရတဲ့ရွာတွေမှာကိုတက်ခါဆိုရင်မသိတလို့မရှိတလို့ပါကိုတက်ခါပုံစံကအရက်ရှိရှိခါခန်ခိုင်မျက်နှာကြီးကအမြဲတမ်းပဲနေရဲနေတတယ်ကိုတက်ခါကအတက်မိုးဝမ်းကြောင်းဖြစ်နေဝတ်သက်ခြင်းကိုလောက်ကင်သူဖြစ်ပြီးဘဲရွာကနေဝတ်ပေါ်ခြင်းလို့ဘဲလူကဝတ်ပေါ်ခြင်းလို့ဘဏ္ဍကောင်ပေါ်ဝေးပါဆိုရင်တော့ကိုတက်ခါကိုပဲလာပြီးတော့ခေါ်တတ်ကြတယ်ဒီခါမှာကိုတက်ခါကလည်းမငင်းဆန်မနဲ့အမြဲတမ်းလိုက်ပြီးတော့ဝတ်သက်ပေးတတ်တယ်အဲလိုဝတ်ပေါ်ပေးတဲ့ခါတိုင်းမှာလည်းဝတ်ပေါ်ကပတ်စံနဲ့တူတူဝတ်သားတွေကိုလည်းရလာတတ်တယ်ဒီလောက်ကလွှဲပြီးတော့ကိုတက်ခါတခြားလောက်ကိုမလုပ်တတ်ဘူးအဲ့ဒီလောက်ကသာအာသွန်ခွန်ဆိုင်နဲ့ကျိုးစားပန်းစားလုပ်တယ်ကြာလာတော့အာကုသူတွေများလာပြီးတော့လူရုပ်တောင်မပေါ်တော့ဘူးဒါကြောင့်ကိုတခါကိုမြင်ရင်ခလေးတွေကကြောက်လန့်ပြီးတော့ပုံငိုတက်ကြတယ်ကိုတခါကလူပြိုကြီးမိမရှိဖားမရှိတကူတဲ့သမားဖြစ်ပြီးဒါကြောင့်သူ့ကိုစုံမပဲ့ပြင်မဲ့သူလည်းမရှိခဲ့ဘူးရှိခဲ့ရင်လည်းစို့စုံမလို့ရနိုင်မယ်ထဲမှာကိုတခါတယောက်ပါမှာတော့မဟုတ်ပါဒီနေ့လေတဖန်းရွာကဝတ်ပေါ်ပြီးရန်မနေ့အစောကြီးလာခေါ်တာကြောင့်ကိုတခါတယောက်တဖန်းရွာကိုရောက်ရှိလာခဲ့တယ်တခါကြီးတပတ်ကလူတို့မင်းပေါ်ရမယ်ဝက်အကောင်ကြီးကများတယ်ကွာမင်းတယောက်တည်းဖြစ်ပါမလားဖြစ်ပါတယ်ကိုစိန်တောင်ရဘယ်နှစ်ကောင်လာမလဲအကောင်တရားလား200လားကြိုက်တော့လာစမ်းပါဗျာကျုပ်တက်ပေးနိုင်ပါတယ်ဗျာကျုပ်အကြောင်းခမားလည်းသိပါတယ်နော်ဟာသိလို့ပဲမင်းကိုလာခေါ်တာပေါ့ကွာကျော့အရက်လေးချစမ်းပါအောင်ကွာပေးပါဗျာအာလေကြောင်းလေးကိုပို့ပြီးတော့ဆင်းသွားတာပဲဗျာ။အေးမင်းတို့အားစေးဝင်သွားပြီဆိုတော့အလုံးနဲ့တက်တည်ပြပါအောင်ကွာ။ကဲဒါဆိုလေပမာလေးဗျာ။ပြအဝတ်တွေ။ဝတ်တွေကခြံထဲမှာကွာ။ဘာလဲ။အဲ့ဒီဝတ်တွေကိုအကုန်ပေါ်ပြရမလား။အလူကအတော်ကြီးတယ်ကွာ။ဒါကြောင့်ဝတ်သားအချင်းကြီးမြတ်မြတ်ရမှာဖြစ်မှာ။ကြလာတက်ခါ။စိတ်ချပါဗျာ။ကျုပ်ပစိနေတာကခေါင်းမရွေးဘူးဗျာ။တက်ချက်ထဲနဲ့ထေနော်တုံငနေဖြစ်သွားတယ်။ကဲတွေ့လား။ကိုတက်ကကပစိနေသားကိုကင်ပြီးတော့ဝက်ချန်နယ်ကိုဝင်ရောက်လာတယ်။ဝက်ချန်နယ်ကိုကိုတက်ကဝင်လာတာကိုမြင်တာနဲ့ဝက်တွေကခဏမငြိမ်မနဲ့ဟောကြားဟစ်ကြတယ်။တေတော့မဲ့ရေကိုတိနေကြတာကြောင့်ဝက်တွေကအော်နေခြင်းလည်းဖြစ်ပါတယ်။ကိုတက်ကကလည်းသူ့စိတ်ကြိုက်တတ်နိုင်မဲ့ဝက်တကောင်ကိုလိုက်လံရှာဖွေပြီးတော့ပထမအဦးဆုံးတတ်မဲ့အကောင်ကိုစိတ်တန်းကြရွေးချယ်ပြီးတော့သူ့ရဲ့လက်ထက်ကပစိကြီးနဲ့အာကုံပေါက်ချလိုက်ရငရိကိုပစိန်နဲ့အပေါက်ခံလိုက်ရတဲ့ဝေါ်ကြီးကအော်ကြီးတန်ကြီးကြောက်မဖွဲ့နဲ့ပေါ်လိုက်တယ်ဝေါ်ကြီးရဲ့ခေါင်းကြီးကလည်းဟတ်တက်ကွဲပြီးတော့သူ့အလေးလေးထွက်ကမြေပြင်မှာဆက်ငင်ဆက်ငင်နဲ့တည်ဆောင်သွားခဲ့တယ်ဝေါ်ချင်တဲ့ကဝေါ်တွေကိုတကောင်မေးတကောင်စိတ်မြင်နေပြီးတတ်နေတဲ့ကိုတကားခဏကောတစ်ခုလုံးကလည်းဝေါ်ရဲ့သူတွေနဲ့နေရနေတာနာကျင်မှုတွေကြောင့်အော်ဟစ်လိုက်တဲ့ဝေါ်တွေရဲ့အော်တန်ကလည်းပတ်ဝန်းကျင်ကိုစိတ်မကောင်းပေါ်ရပြန်လွင်လာတယ်ကိုစိန်တော်ဝတ်တူလဲကိစ္စတုံးမပြီးတေချာလဲတုံးတက်ပေးထားတယ်လူအားကလည်းတော့လုပ်ပါအောင်ဗျပေးမှာပါတခါရငါထွက်မပြေးပါဘူးကွအဲ့လိုရှင်စီကနေပတ်စံတောင်းထားပြီးသားကဲကျုပ်ပြန်ရင်တော့ဝတ်သားတွေယူသွားအောင်ပဲဗျကြာလာကိုစိန်တော်ယူစီဗျာယူစီကြိုက်တဲ့လောက်သာယူသွားဟဲ့ဟဲ့ဒီလိုမှပေါ့ဗျကဲရော့မင်းရဲ့လူအားကကဲကျေးဇူးပဲကိုစိန်တော်နောက်လဲလုံရင်လာခေါ်ဗျဟုတ်ပြီလားအေးပါကွာအေးပါကိုတကားလေးလိုအားကငွေနဲ့တူတူဝတ်သားတရွဲကိုစိတ်ချရွေးယူပြီးတော့နေအိမ်ကိုပြန်လာခဲ့တယ်။ကိုတကားတယောက်အိမ်ပြန်လန်းကနေဝင်လာခဲ့တဲ့အရက်ပလင်းကိုထမင်းစက်ဝဲဝိုင်းမော်ကိုတင်လိုက်ပြီးတော့မိဖို့ချောင်ဘက်ကိုထွက်လာတယ်။မိဖို့မှာမွေးမွေးပြီးတော့ပါလာတဲ့ဝတ်သားတဝက်ကိုအရင်နဲ့မိဖို့ကြော်တယ်။ကျန်တဲ့တဝက်ကိုတော့ချက်ဖို့လုပ်တယ်။အားလုံးပြီးစီးတဲ့အခါမှာဝတ်သားကျော်ပကံကိုစက်ဝဲဝိုင်းကိုတင်ပြီးတော့အရင်နဲ့မိတယ်။ဒီချိန်မှာပဲတူတော်နဲ့တူတူဟာလေတွေတိုက်လာပါလားလှမ်းထားတဲ့ဝတ်တွေတွားချအောင်ပါပဲကိုတခါတယောက်ရက်တောက်နေတော့လေပြင်းနဲ့တိုက်ခိုက်လာတာကြောင့်အိမ်ထဲကထွက်ပြီးတော့လှမ်းထားတဲ့ဝတ်တွေကိုရုတ်တယ်ဒီချိန်မှာဝုန်းဆိုတဲ့တန်းနဲ့တူတူလေပြင်းရဲ့စောင့်တိုက်မှုကြောင့်တစ်ခါကြီးတစ်ခါကြီးကြိုးကျလာပြီးတော့ကိုတခါရဲ့ဥကောင်တဲ့ကိုအချိန်နဲ့ထိုးချသွားတယ်အတေးပါကြီးကကိုတခါတယောက်နာကျင်လုံးတာကြောင့်လက်နဲ့ဖက်နဲ့ခေါင်းကိုဖိထားတယ်啊好好对对的吧啦
ကိုတခါရဲ့လက်နှစ်ဖက်လုံးသူရီနဲ့နေရဲနေရကိုတွေ့ရတယ်။ကိုကောင်မကစိတ်ချလာတဲ့သူတွေကိုကြည့်ပြီးတော့ကိုတခါတယောက်ထိတ်လန့်နေတယ်။ကဲကြပါအောင်ဗျာ။ကဲကြပါအောင်။ကျုပ်ကောင်ပေါက်သွားလို့ဗျာ။ကဲကြပါအောင်ဗျာ။လေပြင်းနေကြတယ်မှာအိမ်နေချင်းနေကြဖို့အတန်ကုန်အော်ဟိပ်ပြီးတော့အကူကြီးတောင်းတယ်။ဒါပေမဲ့အိမ်နေချင်းတွေကတော်တော်နဲ့ရောက်မလား။ဒါကြောင့်ကိုတခါဆက်မအော်တော့ပဲနဲ့အားတင်းပြီးတော့အိမ်ထဲကိုပြန်ပြီးတော့ဝင်လာတယ်။အာနားလိုက်တာ။ကိုတခါတရအဝတ်ထည်ကိုယူပြီးတော့ခေါင်းကိုဖိထားတယ်။သွေးတိတ်ဖို့အတွက်သွေးတိတ်စေကိုအမှုန်နဲ့ငယ်ယူလို့ခေါင်းမှာတိတ်တယ်။အာဆက်လိုက်တာကွာ။ကိုတခါတရအိမ်ထဲမှာတယောက်တည်းအော်ဟစ်နေပေမဲ့ဘသူမှရောက်လာပြီးတော့ကုညီပေးခြင်းမရှိဘူး။ဒီတော့ကိုတခါလည်းဦးခေါင်းကွဲတဲ့တံရကိုအင်ကြီးသားနဲ့ဆီးပြီးတော့ပြပတီတီနေပြီးတော့ပဲလိုက်လိုက်တယ်။ဟာတခါခေါင်းမှာလည်းအင်ကြီးသားကြီးနဲ့ဘာဖြစ်တာလဲကွာ။အင်းကြီးချင်းဖြစ်သူကိုထင်ဝင်းကမေးလိုက်ရမနေ့ကလေဗျာလေပြီးနေတိုက်တော့အဝတ်တွေလှန်ထားတာဗျအဝတ်တွေသွားရုပ်တော့တက်ကိုင်းကျုတ်ကြပြီးခေါင်းကိုထိသွားတာခမရတို့ကိုလှမ်းပြီးတော့အကူကြီးတောင်းတာပဲဗျခမရတို့မှမလာကြတာဟေးဟုတ်လားတို့မကြလို့ပါကွာကြားရင်လာမှာပါကွာငါတို့ကအဲ့လောက်ထိလူမှုရေမခေါင်းမဘူးတခါအခုရောစေကန်သွားပြမလို့လားမဟုတ်ဘူးဗျကိုအောင်မောင်တို့အိမ်မှာဘောသွားပေါ်ပေးမလို့ဟာတခါမင်းမလဲကွာဒီလောက်တောင်တန်ရာကြီးနဲ့ကိုမင်းကဝတ်တက်သွားအောင်မလားဟမ်မင်းအဲ့ဒီအာကုတော်လို့ကိုနားလိုက်ပါတော့လားတခါဟာဘယ်ဖြစ်မလဲဗျဒါကကြုတ်ကျွမ်းခြင်းတဲ့လုပ်ငန်းဒါမှမလုပ်ရင်ကြုတ်ထမင်းငတ်သွားမှာပေါ့ဗျခမ ्या ကကြုတ်အလုံးမရှိရင်ပင်ကျွေးထားမှာမဟုတ်လို့လားငါကစေတနာနဲ့ပြောတာပါကွာမင်းမကြိုက်ဘူးဆိုရင်နောက်မပြောတော့ဘူးတခါကဲကြုတ်သွားမယ်ဗျအေးတခါမင်းတနေတော့မင်းပြူတဲ့အာကုသူတွေကမင်းကိုတန်ခတ်အောင်မှချင်းတည်တယ်။ကိုထိုင်ဝင်တယောက်ကိုတက်ခါကိုကြီးကတပင်းတစ်ချက်ကိုချလိုက်မိတယ်။ကိုအောင်မောင်ကြီးဟာတက်ခါခေါင်းမာလဲဖိုးချစ်ခေါင်းမောင်ကြီးနဲ့ပါလား။ဘာဖြစ်လာလဲကွာ။ဘာဖြစ်ရမှာလဲဗျာ။မနေ့ကလေပြင်းတိုက်တုန်းကလေအဝတ်တွေသွားရုပ်တာတိတ်ခိုင်းကြိုးပြီးတော့ကျုပ်ခေါင်းပေါ်ကျလာတာဗျ။ဟာဖြစ်မှဖြစ်ရလေကွာ။ဒါနဲ့ဝက်ကဘဲကောင်ပေါ်ပြရမှာလဲ။ဟုတ်မှာကွာ။အမဲဆက်ပါတယ်ကောင်းမေဒီကောင်ကဘာမှတုံးစားလို့မရပါဘူးကွာယောဂါဖြစ်နေတာကွာယောဂါနဲ့မသေးခင်မင်းကိုပေါ်ခိုင်းလိုက်တာအသားလဲရောင်ရမင်းလဲပတ်ဆံရပါကွာဟာရွာထဲမှာယောဂါဖြစ်တဲ့ဝသားကိုဝေပါမလားကိုအောင်မဟာအားလိုက်တာတခါရဘသူကငါ့ဝက်ယောဂါဖြစ်တယ်လို့သိမှလည်းတခါလိန်ပြီးတော့ရောင်ရမှာပါကွာအေးပါဗျာကျုပ်လောက်ကတော့ဝတ်တက်ပေးဖို့ပဲအချင်းရှိတော့လောက်လိုက်အောင်ကွာကိုတက်ကလည်းခါကြဓမ္မကိုထုတ်လိုက်ပြီးတော့ခြေထားတဲ့ဝက်စီကိုလှန်လာတယ်ဒီချိန်မှာပဲစွဆိုတဲ့တန်းနဲ့တူတူဓမ္မနဲ့ခေါင်းတက်တဲ့ကိုခုတ်လိုက်တာကြောင့်ဝက်လေးကမချိမဆန့်ဝေဒနာခံစားပြီးတော့ဒိတ်ဆုံးသွားတယ်ဒိတ်သွားတဲ့ဝက်ကိုအပိုင်းပိုင်းခုတ်ထပြီးခြေလက်တွေပါမကြမ်းခုတ်ထလိုက်တယ်ကဲကိုအောင်မောင်ကျုပ်တခါတည်းပါတုံးတက်ထားခဲ့တယ်အေးဟာငါကောင်တခါတော့ကတော့ကွာဝက်ပေါ်တဲ့နေရာမှာကြွညင်တယ်လို့အသားတုံးတဲ့နေရာမှာလည်းပြိုင်ဆန်ရှားပဲကွာသိတ်လည်းမြောက်မနေပါနဲ့ဗျာပေးဝက်ပေါ်တဲ့ပတ်စံရောပါကွာရောပါမင်းစားဖို့တောက်ဖို့အတွက်ဝက်သားချင်းလိုချင်ယူသွားအောင်လေကျုပ်အတွက်မပူနေဗျတေချာလှုပ်ထားပြီးသားကဲသွားအောင်မယ်ဗျာပို့ကောင်ကိုလည်းပို့ချင်းပေါ်လို့ရသေးတယ်နော်ဟာမလုပ်ပါနဲ့ကွာဒီကောင်လေးကငဲပါသေးတယ်ကွာကျုပ်ကစားတာပါဗျာကဲသွားပြီးသွားပြီးတစ်ခါတည်းရောဝတ်သားတွေကိုဆွဲပြီးတော့ကိုအောင်မောင်အိမ်ကနေထွက်သွားတယ်။ဒီနေ့ဒီနေ့ဝတ်လိုက်တဲ့ပေးရင်လည်းအချိန်နဲ့ကုန်လာခဲ့ရ။အာကုတို့ထုတ်ဖို့တွေကလည်းကိုတခါအတွက်ပဲမရေမတွက်နိုင်အောင်များပြားလာခဲ့တယ်။သူပြုတ်ဝတဲ့အာကုတို့ကကိုကျွေးကညီမကအတုံးလိုက်ဖြစ်နေကိုတခါစီကိုရောက်ရှိလာခဲ့တဲ့အချိန်ကချက်ချင်းကိုဖြစ်လာတယ်။အာကိုက်လို့ပါဗျာ။ကျုပ်ကောင်းကြီးကိုဖျက်ပေးကြပါ။တေးပါတော့မယ်ဗျာ။တေးပါတော့မယ်။ကတ်လိုက်တာဗျာ။ကိုတခါတယောက်လက်နဲ့ဖက်နေကောင်းကိုထုတ်ပြီးအိမ်ထဲမှာလွတ်လွတ်နေရတွေ့ရတယ်။တက်ခိုင်းနဲ့ထိကြိုက်ထားတဲ့တန်ကကိုတခါရဲ့အူကောင်းကိုတင်မတတ်အောင်နားကျင်စေတယ်။အိမ်နေချင်းတွေကလည်းကိုတခါရဲ့အော်ရည်ညီတော်တဲ့ကြောင့်စိတ်မချမ်းမသာဖြစ်ရတယ်။တချို့သူတွေကကိုတခါကိုအပြစ်တင်ပြောဆိုကြတယ်။ဝိဆိုတာနောက်ဘဝမကူဘူးဆိုတာတခါလိုလူမျိုးကိုပြောတာ၏အခုကြည့်ပါလား။သူ့တပ်ဖို့တဲ့ဝတ်တွေလိုပဲအိမ်ထဲမှာလူလိမ့်ပြီးတော့အော်ဟိနေတာ။အေးပေါ့လေမသိမချင်းတော့ခံရအောင်ပါပဲ။အေးဟဲ့
ตูมีอะไรก็เยอะสักแต่แค่ตัวก็ตูเลยวุ่นนาจงเนี่ยตียาออกมาเลยวุ่นดูมีอะไรเจ้าผู้กองเลยจ้าย้อนอะไรก็ลืมมีอะไรลูกไอ้ลูกเยอะสุดใจอ่ะกูจะเข้าวุ่นนาก้าทีนี้ทีนี้แต่ทำลาเบเน่ผู้บริโภคสุยว่าอะไรอาเชยมีของยิ่งใหญ่ก้าโอ้ให้งอยนี่เลยแต่ละกันจ้ารอกูจะเข้าไอ้หนังสงเนี่ยกูชอบสีลาเกวาร์เลยกูจะเข้าไอ้ไอ้วันนี้มาวัดของลูกมีมาลูเลยมีดอกอันนี้อาชาร์เลยไอ้เนี่ยจีนก้าวันที่ยาเบเน่กูจะเข้าก้ารอนาเจมูจ้าหันมาส่องในอ่างข้างซ้ายนี่อาชาร์เลยเฮ้ตะขาตะที่ท้าวของกว่าเฮ้ตะขาพยายามกดสีแดงนี่มันกระโดดตะขาพยายามที่จะกดอายุยูกว่าฮะตะขาตะขาเฮ้ตะขาแต่ไม่ใช่หรอกพี่มาพี่อะไรตะขายาไม่เอากูจุดเด็กกันไม่งอเปลี่ยนมีดอกแทงข้าเลยบีบตะขาน้องบัวเรียมาไม่ได้หรอกพี่มีดอกแทบไม่จะมาสิเนี่ยลูกอ่ะสุดดองเลยปะเลยกว่าตะขาเอ๋บัวเสด็จมาแล้วนะตัวพี่ลูกเขยอากูตัวแกนี่จะไม่ถ้าจะวันมาเมียเงี้ยมาบ้านเลยแต่ข้าพี่กูนั่งมุนนายอยู่จ้าลูจีดีกาเตรียมตัวเนี่ยเส้นยันต้องแต่ข้าส่งมาจ้าเลยวันเดียวกูเยี่ยยสัสสัสตั้งเพื่อเกลี้ยกดข้าเดียวไม่ได้เกี่ยมาเหยียบเอาเมียสวาจีสวาตัววันนั้นกูขันซากี้ยาบีตู้เย่อากูตัวพี่ดีกาเวตู้กูแต่ข้าตัวเกี่ยวอะไรที่มาเรื่องจันทร์เดือนสัปปีเกลี้ยพระราโลกาสลายพิศมาบีน้าตัวรักเส้นอุจจริตจิเล่เสียจันทร์นั้นกูจะมาเจเน่พี่สนองมุจจาบาจิลูสุดท้ายมีดาวกูตายไปเลยครับเนี่ย